ဒီနေ့ပြသတာမဲ့အကြောင်းအရာကတော့ဆရာသားခြံနေဆိုတဲ့စကားစုလေးနဲ့ကျွန်တော်မိတ်ဆက်ပြီးတော့ဒီဆရာသားခြံနေဆိုတဲ့စကားစုလေးကိုရဲမိတ်ဆွေအားလုံးနဲ့သိပါပါဒါလည်းဆိုတော့ကျွန်တော်တို့ဒီမြန်မာပြည်မှာအခုလက်ရှိဆရာသားခြံနေလို့တုံးပါဟာဆရာတော့တပည့်ခြံနေကွာအခုခြံခဲ့ရပွားဆိုပြီးအားလုံးကတွေးကြတယ်အမှန်တကယ်တော့ဒီစကားစုလေးကိုမြန်မာပြည်မှာခြေခြေဝုံးဝုံးတုံးနေတယ်တကယ်တမ်းခင်
ကျွန်တော်တို့ဒီဆရာကနေရောမချွေးမချန်သိမလိုက်တဲ့ပညာတစ်ခုနဲ့ကျွန်တော်တို့အလုပ်လုပ်တယ်ဒီဆရာကသိမလိုက်တဲ့အလုပ်ဖြစ်တဲ့အတွက်အချိန်မှကျွန်တော်တို့ဆရာနဲ့ပြန်ပြီးတော့ထိတ်တန့်ရေးဆိုင်ပြီးလုံးဝမချိန်နေအဲ့ခါကျတော့ကျွန်တော်တို့ကဘာလို့ဒီဆရာကသူတင်မေးခဲ့တဲ့ပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆရာကိုနေရာတနေရာခြံပြရအဲ့အတွက်ကျွန်တော်တို့ဒီကျွန်တော်ဆရာအတွက်
ကျွန်တော်တို့ရဲ့ YouTube channel ကိုလိုက်အောင် subscribe လုပ်ပေးခဲ့ပါကျွန်တော်တို့ရဲ့ Facebook မှာလည်းလိုက်အောင် share လေးလုပ်ပေးဖို့မမေ့နဲ့တော့အားလုံးကျေးဇူးတင်ပါတယ်